နယ်သတင်းတွေကတော့ NUG ကဘာအလဲမှာအောင်မြင်မှုတွေစုခူးသွားနိုင်ပြီဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ဆေးရုံတက်နေသည့်ဖခင်ဖြစ်သူကိုအိတ်မပြောအောင်လုပ်မှုဖြင့်မြန်မာနိုင်ငံသားလူနာတဦးကိုထိုင်းရဲကပြစ်ဒဏ်မှုကျူးလွန်သူကိုဖမ်းဆီးရရှိပြစ်ဒဏ်ခံရသူမှာဖြူးမြို့နယ်စနေကုန်းကျေးရွာမှကိုကျော်စွာဝင်းဆိုသူဖြစ်ထိုင်းနိုင်ငံခွန်ကယ်မြို့ရှိပြည်သူစေဇွန်လ9ရက်နေ့နနက်အစောပိုင်းတွင်အကျိတ်ခွဲစိတ်ကုသရန်ဆေးရုံတက်နေသောအသက်26နှစ်အရွယ်မြန်မာနိုင်ငံသားကိုကျော်စွာဝင်းဤဦးကောင်းကိုတနက်ဖြန်ပြစ်ခဲ့ပြီးနောက်တနက်သမားကထွက်ပြေးတိမ်းရှောင်နေခဲ့ခြင်းဖြစ်သည်။အဆိုပါပြစ်တက်သွားသူတနက်သမားမှာအသက်34နှစ်အရွယ်ထိုင်းရဲဖြစ်ပြီးယမန်နေ့ဇွန်လ8ရက်နေ့တွင်ဖမ်းမိခဲ့ကြောင်းဆေးရုံတွင်မြန်မာနိုင်ငံသားကိုပြစ်တက်ခဲ့သည်ကိုဝန်ခံခဲ့ကြောင်းထိုင်းသတင်းများကဖော်ပြီးအဖမ်းခံရသည့်အချိန်တွင်အဆိုပါရဲမှစိတ်ဖိစီးမှုများနေပြီးစိတ်ရှုပ်ထွေးနေခဲ့တော်လဲမြန်မာနိုင်ငံသားကိုပြစ်တက်ခဲ့သည်ကိုဝန်ခံထားကြောင်းခွန်ကယ်ရဲမှူးကပြောထားသည်လူနာကိုကြော်စွာဝင်းကဘေးကုတင်တွင်ဆေးရုံတက်နေသောသူ၏ဖခင်ကိုစိတ်နှောက်ရှက်ဖြစ်စေသဖြင့်ဒေါသထွက်ကာပြစ်တက်ခဲ့ခြင်းဖြစ်ကြောင်းရဲတပ်ဖွဲ့ကိုဝန်ခံထားပြစ်တက်သူထိုင်းရဲကအသက်ခံရသူမြန်မာနိုင်ငံသားနှင့်ယခင်ကလုံးဝတွေးဆောင်ဖူးခြင်းမရှိဘဲဆေးရုံတက်မှသာပထမဆုံးဆောင်ဖူးကြသူများဖြစ်ကြောင်းမြန်မာနိုင်ငံသား၏စိတ်နှောက်ရှက်ဖြစ်စေသောအပြုအမူများကိုသူမကြိုက်ကြောင်းထွက်ဆိုထားသည်ဟုရဲမှူးကသတင်းထောက်များကိုပြောရင်းပြုမှုများကသူ့ကိုတနက်ဖြန်ပြစ်ခတ်စေရန်အားပေးခဲ့ခြင်းဖြစ်ပြီးဘာကြောင့်ပြစ်ခတ်ခဲ့ရသည်ကိုမူမသိတော့ကြောင်းတနက်သမားရဲကထွက်ဆေးရုံတွင်လူနာကိုကြော်စွာဝင်းကညနေတီအထိမိုဘိုင်းဂိမ်းများဆော့လေးရှိသူဖြစ်သဖြင့်အခြားသူများကိုအနှောက်အယှက်ဖြစ်စေနိုင်တော်လဲတနက်ဖြန်ပြစ်တက်ခံရသည့်အထိလွန်ကျူးထားခြင်းမရှိကြောင်းတေဆုံးသူလူနာကိုကြော်စွာဝင်း၏ရည်စားဖြစ်သူကလည်းရဲတပ်ဖွဲ့သို့ပြောကြားပြမှုကျူးလွန်သူထိုင်းရဲသည်စိတ်ဖိစီးသည့်ယောဂနှင့်နှလုံးယောဂခံစားနေရသူဖြစ်ပြီးဆေးတောက်နေရသူလည်းဖြစ်ကြောင်းမြင်းနှင့်နီးစပ်သူကရဲတပ်ဖွဲ့ကိုပြောကြားထားလက်ရှိအချိန်တွင်တနက်သမားဖြစ်သောထိုင်းရဲကိုလူတက်မှုတရားမဝင်လက်နက်ကင်ဆောင်မှုများဖြင့်အမှုဖွင့်ထားကြောင်းရဲတပ်ဖွဲ့ကထုတ်ပြန်ထားသည့်နွားထိုးကြီးမြို့နယ်တွင်စစ်ကားနှစ်စီးကိုမိုင်းဆွဲတိုက်ခိုက်မှုစစ်တပ်ဘက်မှ5ဦးသေဆုံးရွှေဘုံမြို့ပေါ်ရှိတက္ကသိုလ်ကျောင်းဝင်းတွင်တက်ဆွဲထားသောစစ်သားများကိုဒရုန်းဖြင့်ဗုံးကြဲတိုက်ခိုက်မှု2ဦးသေမန္တလေးတိုင်းနောထိုးကြီးမြို့နယ်ဖောင်ချင်းရွာမှမြို့သားရွာသို့ကားနှစ်စီးဖြင့်ထွက်လာသောကျန်းဖက်စစ်သားများကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်သား5ဦးသေဆုံးခဲ့ကြောင်းငကားနီပြောက်ကြားတပ်ဖွဲ့မြင်းချံမှတာဝန်ရှိသူ2ဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောယမန်နေ့ဇွန်လ9ရက်ညနေ6နာရီခန့်ကနွားထိုးကြီးမြို့နယ်ဖောင်ချင်းကျေးရွာမှမြို့သားရွာဘက်သို့ကားနှစ်စီးဖြင့်ထွက်လာသောအကျန်းဖက်စစ်သား90ခန့်ကိုလမ်းခုလက်တနေရာ၌ပရိသာမိုင်း9လုံးရှေ့ထွက်မိုင်း1လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာမိုင်းကွင်းအလဲတဲတဲသို့ရောက်ရှိလာသည့်ကားကိုထိမှန်ခဲ့ပြီးအကျန်းဖက်စစ်သား9ဦးသေဆုံးက9ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိလုံးရှေ့ထွက်မိုင်းတလုံးနဲ့ခွဲတာလက်ရှိအချိန်ထိဖောင်းချင်းရွာထဲမှာရှိသေးတယ်။မနေ့ကတော့ခွဲထွက်လာတာပေါ့အင်အား90လောက်ကိုပြန်ခေါ်သွားတာအခုလက်ရှိကဖောင်းချင်းမြောက်ရွာတောင်ရွာရဲ့စူးဖြူကုန်းကျေးရွာကိုဝင်ပြီးတော့ငွေနေတယ်တနက်ပြစ်ဖောက်ပြီးဝင်လာတာပစ္စည်းပစ္စည်းတွေယူဝင်ငွေနေတယ်လောလောဆယ်တော့ဝင်ငွေနေတာပဲသိရသေးတယ်ခုငကားနီပြောက်ကြားတက်ဖွဲ့မြင်းချံမှတာဝန်ရှိသူတဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်အဆိုပါငကားနီပျောက်ကြားတက်ဖွဲ့မြင်းချံမှတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတက်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းဒဏ်ရာရအကြမ်းဖက်စစ်သားများကိုမြို့သားစေယုံတွင်တင်ပို့ကူတာထားကြောင်းသိရသည်။ရင်းကြမ်းဖက်စစ်သားများသည်နွားထိုးကြီးမြို့နယ်နဘူးတော်တောင်ရွာနဘူးတော်မြောက်ရွာမကြီးကုန်းကျေးရွာဖောင်ချင်းတောင်ရွာဖောင်ချင်းမြောက်ရွာတို့မှပြည်သူနေအိမ်များကိုမိရှို့ဖျက်ဆီးပြီးပြည်သူပိုင်းရွှေငွေများကိုခိုးယူနေသည့်စစ်သားများဖြစ်ကြောင်းသိရ။ဖောင်ချင်းမြောက်ဒီနေ့ထက်ရှို့တဲ့အိမ်ကြီးကကုန်းတလောက်သွားပြီးမကြီးကုန်းကတော့35အိမ်လောက်ကုန်နေဒါကတချမ်းပေါ့မြောက်ဘက်တချမ်းပေါ့အင်ဂျီ90 80လောက်ရှိမဲ့ရွာပေါ့ဖောင်ချင်းကလည်းရွာကကျဲတော့ဘလောက်ကုန်နေမသိဘူးရွာကနန်းလောက်ကုန်နေနဘူးတော့ကရွာ3ရွာရှိတာကိုအလဲရွာကတအိမ်တောင်ဘက်ဆွန်းရွာက73အိမ်နောက်ဆုံးရွာက3အိမ်ရှို့ခံလိုက်ရတယ်သူကအင်ဂျီကလည်းအလှမ်းကျဲတော့ကူးဆက်တာမရှိဘူးဟုငကားနီပျောက်ကြားတက်ဖွဲ့မြင်းချံမှတာဝန်ရှိသူတဦးကပြောဆို
ထို့ပြင်စကိုင်းနိုင်ရွှေဘုံမြို့ပေါ်ရှိတက္ကသိုလ်ကျောင်းဝင်းတွင်တက်ဆွဲထားသောစစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာတဦးသေဆုံးခဲ့ကြောင်းနေစည်းမချရွှေဘူသာလောကောဖြစ်အဖွဲ့ကပြောဆိုဆောင်ရနေတဆယ်နာရီခန့်တွင်ရွှေဘုံမြို့ရှိတက္ကသိုလ်ကျောင်းဝင်း၌တက်ဆွဲထားပြီးပြည်သူများထံမှအတင်းအဓမ္မငွေကြေးကောက်ခံနေသောစစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များက ဒရုန်းဖြင့်ပုံတိနှလုံးကျဲချတိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သားတအူးတေဆုံးက၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်အဆိုပါနေစည်းမချရွှေဘူသာလောကောဖက်ဒဖီဖစ်ဝင်းစ်ဒရုန်းတပ်ဖွဲ့နှင့်အတူဘလတ်ဝော့ဖ်တပ်ဖွဲ့မတထောင်တကောင်ဖွာတပ်ဖွဲ့ရွှေဘူခရိုင်တရင်အမှတ်တရင်အမှတ်၁၅နှင့်ကြောင်လက်တီဝက်လက်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့က
旁边有个是这个他们没收票是你。南的里有内人多人也得会面你。阿珍派是这都带不会票那边旁边有个是这个他们没收票是你将给大比度面个员工给的米利亚都表述的。从来那边个沙丁个暖土机有内售票公园人多人也得会面你。阿珍派是这都带不会票那边阿珍派是这个旁边有他们没收票是你也是将的呀。今日售票公园嘛，大部分骗你的，大部分骗人，得罪到没底下地步。旁边员工嘞，是亏人，没太收你的，没那太个收你啦。啊，苦情体呗，员工了，别是送小木棉奶奶壶，滴答滴嘟的乌嘎表。算了，拿土鸡牛奶炖，是将土奶多，煎排是江西的大面糊，多人也得配面个，难得少来人带开钱账。煎排是江西的大面个。那不多党员，那不多庙员，房间员呢？职工职员如果没收票是给张低压的，那这里面呢，边帮比如说体育股，多人也得会面，文要得开幕，是公司得大都得送币，是得得随他到那样面股，没收心里。不过，那边帮比如说体育股，多人也得会面，文要得开呀，真拍是公司得大都得送币，是得得随他到那样面股。米秀心灵给张大亚里开眼的马大文西都的乌嘎员工开的米利亚都表述的。从那那俺那一些多米尼看人那的里面呢边帮比如说提解药股多人也得会面个文要四年带开开呀比如说提面特别多比带不会一段一间拍是公司得大的乌得送个动物提开开的样也是给张多人也也不明白嘛嘞人那若撇嘎也不得乌没所言呀的样也是给张低压的。但多人也得会明白真怕是真的比如说提名得随他到你一名古你说心灵